သောမတ်ကအမျိုးသမီးတယောက်ရဲ့နောက်ကိုတိတ်တဆိတ်လိုက်ရင်းတောအုပ်ထဲကိုဝင်သွားခဲ့တယ်။ရေကန်ကမ်းနားမှာပုန်းနေပြီးသူမကိုအဝေးကနေစောင့်ကြည့်နေခဲ့တယ်။ခဏအကြာမှာတော့အမျိုးသမီးကရေထဲကနေရုတ်တရက်ပေါ်လာပြီးသောမတ်ကိုအတူရေကူးဖို့လက်ရက်ခေါ်လိုက်တယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲလူတယောက်ရဲ့ခြေတံကြားလိုက်ရတာကြောင့်သောမတ်လည်းမဖြစ်မနေရေကန်ထဲကိုခုန်ဆင်းလိုက်ရတယ်။အမျိုးသမီးကဝါချောင်းခေါင်းတစ်ချောင်းကိုပေးပြီးရေအောက်မှာသူမနဲ့အတူပုန်းနေဖို့ပြောလိုက်တယ်။မကြခင်မှာပဲအမျိုးသမီးရဲ့ခင်မွန်းရောက်လာပြီးရေကန်ပတ်ဝန်းကျင်ကိုလိုက်ရှာပေမဲ့ဘာမှမတွေ့ပဲပြန်ထွက်သွားခဲ့တယ်။ဒါပေမဲ့ရေအောက်မှာအသက်ရှူတန်ပြင်းလွန်းတာကြောင့်လေပူပေါင်းတွေရေပေါ်တက်လာပြီးသူ့ရဲ့အာယုံကိုဖန်ဆားလိုက်တယ်။ရေထဲဆင်းပြီးစစ်ဆေးတော့မဲ့အချိန်မှာပဲကြားဟိန်းတန်ရုတ်တရက်ထွက်ပေါ်လာတာကြောင့်သူကြောက်လန့်ပြီးအမြန်ပြေးထွက်သွားခဲ့တယ်။အဲ့ဒီနောက်မှာတော့နှစ်ယောက်လုံးရေပေါ်ကိုပြန်တက်လာခဲ့တယ်။အမျိုးသမီးကသောမတ်ရဲ့နားနာကိုကပ်ပြီးဒီညပြန်တွေ့မယ်လို့တိုးတိုးလေးပြောပြီးထွက်သွားခဲ့တယ်။သောမတ်ကတော့စိတ်လှုပ်ရှားမှုတွေနဲ့ပြည့်နှက်နေခဲ့တယ်။အဲ့ဒီညမှာသောမတ်အိယာကထလာတဲ့အချိန်အမျိုးသမီးကသူ့အိမ်ထဲကိုတိတ်တဆိတ်ဝင်ရောက်နေပြီးမုန်းတဲ့နို့ကိုစားတောက်နေတာကိုတွေ့လိုက်ရတယ်။သူမကသောမတ်ကိုမြင်ပေမဲ့မရှက်မကြောက်ပဲစားစရာတွေကိုကင်ပြီးအေးအေးဆေးဆေးထွက်သွားခဲ့တယ်။သောမတ်လည်းဒီအကြောင်းကိုမိဘတွေကိုတခုံးမှမပြောခဲ့ဘူး။အဲ့ဒီနေ့ကစပြီးအမျိုးသမီးဟာညတိုင်းသောမတ်ရဲ့အခန်းထဲကိုတိတ်တဆိတ်ရောက်လာခဲ့တယ်။လှပတဲ့အမျိုးသမီးကိုကြည့်ရင်သောမတ်ကရင်ခုန်စိတ်လှုပ်ရှားနေခဲ့တယ်။ဒါပေမဲ့နှစ်ယောက်ကြားကအခြေအနေပိုပြီးနီးကပ်လာတဲ့အချိန်မှာတော့အခန်းထဲကထူးဆန်းတဲ့အတန်တစ်ခုရုတ်တရက်ထွက်ပေါ်လာပြီးနှစ်ယောက်လုံးအလန့်တကြားဖြစ်သွားခဲ့ကြတယ်